อารมณ์แม่งลาญาติญาติมาครับเนี่ยกูซิ้นเนี่ยพี่อ่ะญาติมาฉันตาเราไม่จ๋าบาสิทีนี้ญาติมาတော့ทุเรบดีนี่จ้ะเปาะๆไม่จิมมาเลยเนาะบดีนี่อายุบาเว้ยบดีนี่มามาตลอดๆเนี่ยบดีสิทธิ์กูไปกาลาดอกช่องมาบดีสิทธิ์เนี่ยแท้โหซ้ําวนตัวเลยบาจังเลยสรุปกูไปผิดแต่เฉยมาบดีงานนี่ไปนะเลยอ่ะเลยหลอดองนี่ชะเลยไอ้เนี่ยไอ้เนี่ย มาช่วยเอาไอ้เหล่านี้การจริงๆตะคู่ห่าเจ้าบ่ได้อย่างนั้นตะคู่คันนี้อ่ะไอ้เจ้าบาลุเลยสรุปเป็นไงบ่เข้าใจไม่ชีวูบาลุมันไม่ชีวูไอ้เหล่าอริสิทธิ์เนี่ยก็บ่ชีวูเว้ยไอ้เหล่าอริสิทธิ์เนี่ยคําบริเมตตรงสิทธิ์เนี่ยจ้าอ่ะอบาเมตตังงานไล่หญ่นตัวได้จี้ปรับอริเลวทุษณะไดขันเลยกูรู้ ဝင်ဝင်ရင်းအလွန်ထူးတဲ့အခွင့်အလမ်းတွေရပြီးတော့အလွန်ထူးကြတဲ့เนาะပြောပြရင်ကျွမ်းရရောက်မယ်ကျွမ်းရောက်ပါပြောတဲ့လူကိုထင်တာလောက်တဲ့အောင်မြင်မှုတွေရတဲ့အတွက်ကျွန်တော်ဘဝအတွက်ထူးတဲ့ပဒီလေးတစ်ခုတော့သင်စားထားဖြစ်ပါတယ်အဲ့ဒီအချိန်ကဘယ်ဟောကန်းနေပိနေကနိုင်ငံလုံးလော်ဒောင်းနေချလုပ်တွေရန်နာနေတဲ့အချိန်မှာကျွန်တော်ရဲ့ဝါဒီလေးပုံမှန်ပို့ ဆောင်ဝင်နေရင်ပြည်လဲဖို့ဖန်ကျော်သာနာမည်လေးတည်လဲဖို့လမ်းပြောင်းမသွားစေတဲ့အကဲပရိလေးပါပဲအဲကြောင့်မို့လို့ကျွန်တော်ဒီပရိစိတ်လေးကိုခဏခဏညှောက်ပေးပါတယ်ပရိကကျွန်တော်စီရဝယ်ရမယ်လို့ကျွန်တော်ပရိရောက်စားတာမဟုတ်ဘူးပရိစိတ်တဲ့သူဒီပရိလေးကိုစိတ်ကိုပရိပေးတာပါတချို့ဆိုအိမ်မှာရှိတယ်ပရိကဒါပေမဲ့မစိတ်ပြုတ်ဘူးကျွန်တော်ပြောနေတာဟာရှိလားပဲအိမ်မှာမစိတ်ပြစ်တာဘုရားကကြောင်
င်းသိမ့်ပီးမလုပ်ပါနဲ့စိတ်ပီးလေးဖြစ်အောင်လုပ်ကြည့်ပါဦးเนาะအဲ့တော့မိဟာကြီးနဲ့မတော်သားလေးနဲ့စီးရင်ကဒီကြီးလုံးလေးတွေကဗုဒ္ဓဂုဏတော်အနန္တဓမ္မဂုဏတော်အနန္တသံဃဂုဏတော်အနန္တမာတာပိတုဂုဏတော်အနန္တအာသီယဂုဏတော်အနန္တပြန်လာတဲ့စကုလုံးကအရဟံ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 နောက်ဆုံးသုံးလုံးကသတ္တဝါများကျမ်းမှာချမ်းသာပါသည်သတ္တဝါများကျမ်းမှာချမ်းသာပါသည်သတ္တဝါများကျမ်းမှာချမ်းသာပါအာတပါဒခဏလေးပဲအခုလိုင်းလွင့်နေစိတ်မပေါ်29ပါခဏလေးပဲနော်အဲ့တော့အဲ့ဒီပတိကိုဒီနေ့ကို29ပါစိတ်29လုံးပြီ29ပါစိတ်နဲ့အဲ့တော့29ပါစိတ်ကမှာကျွန်တော်ကတော့မနေ့9နာရီတို့စိတ်ပုံမှန်စိတ်တယ်။29ရက်ပြည့်အောင်စိတ်ကြီး။ကိုယ့်ရဲ့အတွင်းမှာရေမုတ်ချထူးကြတယ်။အာကိုစားနေတဲ့ဟာလေးလားပူတာလေ။အကက်ကက်ဖြစ်နေတဲ့ပြဿနာကိုဖြေရှင်းပေးနိုင်နိုင်တာလေ။စားဝတ်နေတဲ့ပတ်သက်တဲ့ကိစ္စတွေရိခါလေးစားဖို့တော့ပေါ်ရောက်လာတာလေ။အိုးမထင်မှတ်တာရယ်အခွင့်အမ်းခွင့်တူးရယ်လမ်းကြောင်းကိုပေါ်လာတာမျိုး။သူစရာကြုံရမှာပါ။ကျွန်တော်ကလည်းကြုံခဲ့တယ်ပရိသေတဲ့သူတော်များများလည်းဒီပရိသေနဲ့ပတ်သက်ပြီးတော့ကြုံခဲ့ပြည့်ကြတာဒါကြောင့်မလို့အလွန်ထူးတဲ့ပရိသေဖြစ်ပါလေကြီးပရအပြီးပေါက်လို့ပါမယ်လမ်းညွှန်တော့ပါအဲ့တော့ကျွန်တော်ကတော့ဒီဟာ COVID-19 ဆိုတဲ့ကာယရောဂါဆိုရင်ကမ္ဘာတစ်လုံးပြန့်နှံ့လာတဲ့အချိန်ကျွန်တော်ဗီဒီယိုရက်ကဘာလို့လို့ဘာပဲမှမသိဘယ်လမ်းကိုယူရမှမသိဘယ်လိုဘဝကိုဖျက်ဆီးမှမသိလမ်းပြောက်လို့လည်းဖြစ်နေတဲ့အချိန်မှာဒီပရိသေကောက်စိတ်ပြီးတော့လမ်းမပြောက်ခင်နော်ထူးကြတဲ့အောင်မြင်မှုတွေရတာဖြစ်ပါတယ်ဒါကြောင့်မလို့ထူးတဲ့ပရိလေးဖြစ်နေတင်စားလိုက်ပါတယ်အနည်းနာမှာနိဗ္ဗာန်ကုန်တိုင်းရှင်ရင်ကြီးနဲ့ဗလောင်းနဲ့လောက်တာတဲ့ပရိလေးအဘမင်းနိုင်ငံပရိလေး29လုံးပရိလေးကိုပြောပြီးဝယ်ယူပရိစိတ်ပါအာဆရာခန့်ကြောင်တော်တို့စိတ်တို့ဒီလိုကြီးရတဲ့အလုံးကြီးကြီးဘရောက်သားနဲ့လဲဗလောင်းသားနော်တက်တဲ့နန်းအနှစ်သားလေးနဲ့တကယ်လို့ပဲနော်အဲ့လိုခရိုင်တနာနဲ့စိတ်ရှင်နဲ့ဆိုရင်ကျွန်တော်စီကိုတတိယဆက်သွယ်ပြီးမှာပါကျွန်တော်စီရင်ပေးမယ်အဲပရိဒဂုံးကိုကြီးရယ်ဘရောက်သားအနှစ်ငယ်ဖြစ်တာဖြစ်တဲ့အတွက်ဒဂုံးကို15,000ကျပ်15ခွဲကျပါတယ်အဲဒီကြီးဘရောက်ပရိလေးတွေမှားယူခြင်းနဲ့ဆိုရင်39 893 139တတိယနံပါတ်ကလေးကိုဆက်သွယ်ပြီးမှာပါလို့နော်